မေတ္တာတုတ်တော်ကြောင့်သင်တဲ့အခါမှာမေတ္တာဆိုတဲ့စကားလုံးကိုအရင်ဆုံးစတယ်မေပန်ပါဠိဖြစ်လိုက်ရင်တော့မေတ္တာမေတ္တာဆိုတဲ့စကားလုံးကိုပါဠိရဲ့စကားလုံးပါဠိရင်းအနေနဲ့ပြောမယ်ဆိုရင်မေတ္တာဆိုတာလေနာဒါကိုမေတ္တာလို့ကျွန်တော်မြန်မာလိုဖတ်မိနေကြတယ်တကယ်တော့မေတ္တာမဟုတ်ဘူးမေတ္တာအဲ့တော့ပါဠိဖတ်ရင်းနဲ့ပြောမယ်ဆိုရင်တဝေချိုးရေကျွန်တော်တို့ပါဠိစာပေဖတ်တဲ့အခါမှာပါဠိဖတ်ပြီး၄နည်းပဲရှိတယ်။ဒါလေးအကျဉ်းချင်းလေးပေါ့နော်။ဒါလူပုဂ္ဂိုလ်တွေအတွက်လေ့လာတဲ့နည်းလေးပဲ။အဲ့တော့ကျွန်တော်တို့ကပါဠိစကားလုံးတွေဖျားဟောတဲ့စကားတော်တွေမှန်တယ်ရကိုပါဠိလို့တောင်းတယ်။နော်ဖျားဟောတဲ့စကားတော်တွေမှန်တယ်ရကိုပါဠိ။ညကျင်းတော်ရှင်မြတ်စွာဘုရားပွင့်ထွန်းနေတဲ့အချိန်မှာရှိကြတဲ့လူသားတွေအချင်းချင်းစကားပြောကြတာပါဠိဘာသာစကားနဲ့ပဲပြောကြတယ်ပါဠိဘာသာလို့လည်းခေါ်တယ်မဂ္ဂဘာသာလို့လည်းခေါ်ကြတယ်ဟုတ်ပြီနော်အဲ့တော့ဒီစကားနဲ့ပဲပြောကြတယ်ဒါကြောင့်ယေရှုရောရှင်မြတ်စွာဘုရားဘုရားနဲ့ချိန်မှာဟောကြားထားတဲ့စကားတော်တို့ဒီပါဠိတော်လို့ကျွန်တော်တို့သုံးကြတယ်အဲ့ဒီတော့ပါဠိတော်ဒီအနေမှာပါဠိစာပေပါဠိစကားဆိုတာရှိပါဠိစာပေဆိုတာရှိကျွန်တော်တို့မြန်မာစကားရှိမြန်မာစာပေရှိဂျပန်စကားရှိဂျပန်စာပေရှိအင်္ဂလိပ်ဘာသာစကားရှိအင်္ဂလိပ်စာပေရှိဒါစကားရှိစာပေရှိအဲ့တော့ခုကျွန်တော်တို့ကမြန်မာနိုင်ငံမှာရှိကြတဲ့အတွက်ကြောင့်ကျွန်တော်တို့ကမြန်မာစကားပြောတယ်မြန်မာစာပေတက်ပါဠိစကားပါဠိစာပေကျွန်တော်တို့ကမတက်ကြအောင်အဲ့ပါဠိစကားပါဠိစာပေကိုသင်မယ်ဆိုလည်းသိကြသင်ရတယ်အင်္ဂလိပ်စကားပြောရင်သင်တယ်လို့အင်္ဂလိပ်စာပေသင်တယ်လို့ကိုသိကြသွားရတယ်အဲ့တော့အင်္ဂလိပ်စာပေတွေကလည်းခဏထားလိုက်ဘုရားသခင်ရဲ့မျက်စာပြားပွင့်လွင့်တဲ့အချိန်မှာပြောကြတဲ့စကားတွေမှန်တယ်များပြီးပါဠိစကားတွေပြောကြခဲ့တဲ့အတွက်ကြောင့်ဘုရားသခင်ရဲ့မျက်စာပြားပြိနေတဲ့စံပြီးနောက်ပိုင်းအခုအချိန်မှာဘုရားရဲ့စကားတော်တွေကိုမှတ်တမ်းတွေတင်ကြတဲ့အချိန်မှာလေသရုပ်ကတန်ခါရင်နာတင်တဲ့အချိန်ကမှစပြီးတော့ဘုရားရဲ့ပါဠိစကားတွေကိုစာရင်းနဲ့မှတ်တမ်းတင်ပေထက်ပေစာဖြစ်တာပြစ္စမတန်ခါရင်နာတင်တဲ့အချိန်မှဘုရားရဲ့ဟောကြားခဲ့တဲ့နော်59ပါးကလပ်ပတ်လုံးဟောကြားခဲ့တဲ့ဓမ္မခန္ဓာပေါင်း14,000ကျော်တရားတော်တွေအကုန်လုံးကိုကြောက်တဲ့အခါအနေနဲ့ကျမတို့မြန်မာနိုင်ငံမန္တလေးမြို့မှာကျေးဇူးတော်ရှင်ဟလာမင်းတို့မိဂရာကြီးရဲ့ကျေးဇူးတော်ကြောင့်ဖြစ်လာခဲ့ရတယ်စက္ကတနာရဏတည်တဲ့အခါမှာကျွန်တော်တို့ရန်ကုန်မြို့မဟာပါဒနာလိုင်တော်ကြီးမှာကဘာအေးမဟာပါဒနာလိုင်တော်ကြီးမှာခေရဝါဒနိုင်ငံကြီးကနေဆရာတော်တန်ခါတော်ရဲ့ကျေးဇူးတော်ကြောင့်ပုံဖိတ်စာဖြစ်လာခဲ့။ဒါကြောင့်ပြောလိုတာကစာစကားရှိခဲ့ရင်စာပေစာရှိတယ်။အကြောင်းကိုကျွန်တော်တို့ဖရာရဲ့စကားတော်တွေကိုတွေ့နေကြတာဘာစာပေနေနဲ့တွေ့လဲဆိုရင်ပါဠိစာပေနဲ့တွေ့တယ်။သို့တော်လည်းကျွန်တော်တို့တွေကပါဠိနဲ့တက်ကြ။ပါဠိစာပေရဲ့သဘာဝကစကလုံးတွေနှလုံးစင်တွေသုံးလုံးစင်တွေနဲ့တွားကြတာသုံးလုံးစင်စကလုံးစာလည်းရှိတယ်เนาะများတော့အပြင်ကကျွန်တော်နှလုံးစင်တွေလည်းတွေ့တာများတယ်နှလုံးစင်တွေတွေ့ရင်မှမှာအဲ့ဒီစကားတွေအများကြီးဖြစ်နေကျွန်တော်တို့တွေမဖက်တတ်တော့အဲ့တော့ပါဠိတွေပတ်စင်တွေများလာရင်ကျွန်တော်တို့တွေဝါပြီးတော့လေသူများဖက်တဲ့နေ့မှာကို့အတန်လျှော့လိုက်တာပေါ့เนาะကိုကမတက်မှမတက်တာအဲ့လိုဝါပြီးတော့လေဖက်သွားလိုက်တယ်ဆိုတော့ကို့မတက်ဘူးအဲ့တော့ဘာမှမဖက်ဘူးပါဠိစာပေကိုတကယ်တက်ချင်တယ်ဆိုလို့ရှိရင်လေအဲ့ဒါကိုသင်ရတယ်သူကသိကြသင်ရတယ်เนาะပါဠိစာပေတက်ဖို့ဆိုရင်ပါဠိတရားသင်ရတယ်မြန်မာစာပေတက်ဖို့ဆိုရင်မြန်မာတရားသင်ရတယ်အင်္ဂလိပ်စာပေတက်ဖို့ဆိုရင်အင်္ဂလိပ်တရား grammar သင်ရတယ်เนาะဒီတိုင်းနဲ့အဲ့ကြောင့်ဒီစာပေတက်ဖို့ဆိုတာတရားတက်မှာဒါကြောင့်ရှင်းလူကြီးတွေပြောကြတယ်တက်မတာဆက်မတာတရားမတက်စာမတက်နော်တရားတက်မှာစာတက်တယ်စာတက်မှာစကားဆိုတာပြောရရင်ရမှာသူ့နေရာနဲ့သူမှန်တယ်အဲ့တော့ထားပါဆိုရင်အခုကျွန်တော်တို့ကပါဠိတရားလည်းသင်ခွင့်အချိန်မရဘူးပါဠိစာပေလည်းကျွန်တော်တို့ပြန်မသိနိုင်ဘူးသို့တော်လေဖះရရဲ့တပည့်တွေဖြစ်တဲ့အတွက်ကြောင့်ဖះဆုံးမတွေတိလို့ရေးအတွက်သင်ကြပြီဆိုရင်တော့ပါဠိစကားလုံးဝေါ်ဟာရတွေပါမှမပါဘူးပါကြမှာပဲအဲ့ဒါရှောင်လို့မရဘူးဒါကြောင့်ကျွန်တော်တို့ကပါဠိတွေတွေ့တဲ့အခါမှာပါဠိစာပေဖတ်လေးလေးကျွန်တော်တို့ကလူပုဂ္ဂိုလ်တွေအတွက်၄နည်းပဲကျွန်တော်တို့သင်တယ်ဟုတ်ပြီနော်အဲ့ဒီ၄နည်းတက်သွားလို့ရှိရင်အစီအစဉ်အဲ့တော့နံပါတ်1ပါဠိဖတ်လေးကဒီလိုမျိုးနှလုံးစင်တွေတွေ့တိုင်းတွေ့တိုင်းအပေါ်တစ်လုံးကိုအသက်ထည့်ဖတ်ပါဒါကြောင့်နှလုံးစင်တွေ့ရင်နှလုံးစင်လှရင်အထက်တွေ့အထက်စကားလုံးကိုအသက်ထည့်ဖတ်ပါတပ်ပေမြေဧကံနဲ့အသက်တည်ပြီးတော့ဖတ်ပါဒါလေးကိုအရင်ဆုံးသိရတယ်ဒါနှလုံးစင်တွေ့တိုင်းတွေ့တိုင်းဖြစ်တဲ့အတွက်ကြောင့်အခုဒီမှာဆိုရင်နှလုံးစင်တွေ့ပြီပေါ့
နှလုံးစင်တွေ့တဲ့အတွက်ကြောင့်နှလုံးစင်တွေ့ရင်မလုပ်နဲ့အပေါ်နှလုံးကိုအပတ်ထည့်ထည့်လိုက်ပြီဆိုတတ်လိုက်တဲ့ဒီအပတ်သည်ဘာနဲ့ဆိုင်လဲဆိုသူ့ရှေ့ကကာကြီးခဝေကမြေကာကြီးကအဆရှိတဲ့ရီးစကလုံးတွေနဲ့ဆိုင်ဟုတ်ပြီနော်ဒါဆိုရင်အခုဆိုရင်ဘာနဲ့ဆိုင်လဲမနဲ့ဆိုင်သွားတယ်ဆိုတော့သူ့ရှေ့ကတဝေထုခဏဖယ်လိုက်တယ်ဖတ်မယ်ဆိုရင်မတ်တာပေါ့ဟုတ်ပြီလားဒီလိုပုံစံသွားမှာပေါ့အဲ့တော့ဥပမာပေါ်လင်းအောင်ပြောမယ်ဆိုရင်ဒီစကလုံးမျိုးနှလုံးစင်အများကြီးတွေ့တယ်ဒါပါဠိနှလုံးစင်နှလုံးစင်နှလုံးစင်တွေဘယ်တော့တွေ့လက်မထွက်ပါနဲ့အပေါ်တစ်လုံးနှလုံးစင်နေရာတွေလိုက်ရှာလိုက်အပေါ်တလုံးအသက်တင်လာဟုတ်လားတောင်ဒီနှလုံးစင်ရင်အချက်ကြီးသက်ပြီးမြေအကန်းဆိုရဲတော့အခုတင်လိုက်တဲ့အသက်တိုင်းတွေသူ့ရှေ့ကတရဆိုတဲ့စကလုံးရှိတယ်ဂျီဆိုတဲ့စကလုံးရှိတယ်ဟုတ်ပြီနော်အဲ့တော့တရဆိုတဲ့စကလုံးကအာအီဥအေအောဟုတ်လားအာဒီအစကလုံးတွေကတရဒီတရတွေနဲ့မတိုက်ရဘီနဲ့တိုက်တယ်ဒါကြောင့်ဥစ္စာဆိုရင်မသောချက်ရှိမယ်မာရဲ့ရှိမှာသောချက်စာလုံးရဲ့ရှိမှာဆက်လာကာကြီးရဲ့ရှိမှာစာလုံးရှိမယ်တာဝင်းမှုနဲ့တက်လာဝဒီမှာတာဝင်းမှုနဲ့တက်လာတကားရကြီးတွေလဲဆိုပြဿနာမရှိတော့တင်လိုက်ရင်လဲဆိုသောချက်ရေးမှာဒံမဆက်ကပဝတနာတုတ်တဟုတ်လားဓမ္မဆက်ကပဝတနာတုတ်တဒီတုတ်တဆိုတဲ့စကားလုံးလေးဒီသောချက်ချင်းအပြင်ပါဠိသောပါဠိပြလိုက်တော့ဓမ္မကဒီလိုတင်လိုက်တော့ဓမ္မစက္ကပုဒ္ဒနာတုတ်တံအဓမ္မစက္ကပုဒ္ဒနာတုတ်တံကိုအတုံကောက်ပြောလိုက်တော့ဒီမဆက်စားဆိုတော့ဒီမဆက်စားဆိုတော့ဒါနှလုံးစင်တွေ့ရင်အပေါ်တလုံးအသက်ချက်ပြဿနာမရှိနောက်တစ်ချက်လာတော့နှလုံးစင်တွေ့တိုင်းအပေါ်တလုံးအသက်ချက်တော်လေเนาะဒီနေရာမှာနှလုံးစင်ရဲ့ရှေ့မှာတဝေထိုးပါလေเนาะတဝေချိုးပါတဲ့အတွက်ကြောင့်တဝေလေချိုးအဲ့ဒီတဝေချိုးပြီနဲ့အတက်ကဘာလဲဆိုရင်တတ်တာတတ်တဲ့ဘာလဲတတ်တာမျိုးဖတ်ယူစတတ်တဲ့ဒါလေးကပါဠိထန်ကြီးနောက်တစ်ချက်တဝေလေချိုးနှလုံးစင်တော့နှလုံးစင်တယ်ဘယ်လိုနှလုံးစင်လဲဆိုတော့တဝင်းကိုတတ်တာလေတတတယ်လားတွေ့သူ့ရဲ့ရှေ့မှာဘာဖြစ်လဲသဝေထိုးပါလာမယ်ဒါဆိုရင်နှလုံးစင်တတမဟုတ်ဖဲနဲ့သဝေထိုးနဲ့ပါတဲ့အသက်ဖြစ်သွားတာဒါကြောင့်သဝေလေချိုးတတမျိုးဆိုလို့ရှိရင်အဲ့ဒီသဝေထိုးနဲ့တာဝင်းမှုတတ်ပြီးစတတပြန်ဖြစ်သွားမယ်ဆိုတော့ဒီနေရာမှာသဝေထိုးနဲ့တတတိပါဒံပြောင်းသွားမယ်စတတံပြောင်းနေဆိုတဲ့အတွေ့အကြောင်းဒီနေရာမှာကြည့်လိုက်တော့မာယေသတ္တမိတာဝင်ဘူးရေမတဆိုတော့ဘာဖြစ်လဲမိတ္တလို့ဖြစ်လာမယ်ဟုတ်ပြီနော်မိတ္တဒါကိုကျမတို့ကမိတ္တလို့တော့ဖတ်လို့မရမိတ္တဒါဆိုရင်ခုနစကားလုံးဆိုရင်လည်းဘယ်လိုဖတ်မလဲဒါဆိုရင်ရောခိတ္တဟောခိတ္တဟောဟုတ်လားဒါကြောင့်ကျမတို့ဒီစကားလုံးတွေ့ဘူးမှာပေါ့ဘယ်လိုခတ်လဲတည်ရင်လို့ခတ်လို့မရတရီခိတ္တရာဟုတ်ပြီနော်ဒါဆိုရင်ဟောခိတ္တဟုတ်လားဇာတ်ဖြတ်လိုက်တော့တိတ္တဒါကြောင့်တိတ္တလို့ဖတ်တယ်ဟုတ်ပြီနော်တစ္တာလို့ဖတ်တတ်တယ်ဒီဟာကျတော့မြစ်တာဆိုပြီးတော့ရပ်ပင်းတွေဖျားရက်တွေမထည့်လိုက်တယ်မှားလို့မှားလားမှားသွားတယ်ဟုတ်ပြီနော်နောက်တစ်ချက်ကလေးလွယ်အောင်လဲသင်မယ်နောက်တစ်ခုနံပါတ်3ကတဝေလေထိုးဟုတ်ပြီနော်တဝေလေထိုးနတ်မြေနဲ့တက်တဲ့စကားလုံးတွေရှိတယ်နတ်တန်ညို့ဖတ်ယို့ငါတတန်ဒါလေးတစ်ချက်နှံ့ပါလားနော်တဝေလေထိုးနတ်တန်ညို့ဖတ်ယို့ငါတတ်တာတဝေချိုးရေနားငယ်အတက်တယ်တွေ့လို့ရှိရေဘာတန်နဲ့ဖတ်ရလဲဆိုရင်ငါတတ်တန်နဲ့ဖတ်ရတယ်လေဥပမာဒါလည်းခုမေတ္တာပုဂ္ဂိုလ်တွေ့လို့ရှိသိရင်တွေ့တော့မယ်ဒါကြောင့်ကျွန်တော်တို့ကဒီမှာကြည့်မယ်ဆိုရင်နှလုံးစင်တွေ့ရင်အချက်တွေတတ်ပင်မြဲရေကမ်းဆိုတော့နှလုံးစင်စကားလုံးတွေကလေရိုးရိုးဒီလိုတွေရှိနေတာမဟုတ်ဘူးနော်ဒါမှမဟုတ်ဆိုရင်ဥပမာဆိုတော့ဒါဆိုရင်လည်းဒါနှလုံးစင်ဒါတနှလုံးစင်တနှလုံး
စဉ်ကိုဒီလိုကတော့မှမရေးဘူးကျွန်တော်ကတတလုံးရေးပြီးတော့နောက်တစ်ခုအန္တာတဒါတကြီးတကြီးတွေ့ရင်တာနှလုံးစစ်နောက်တစ်ခုဒါလေးညညလေးခေါ်တယ်ညလေးနှလုံးစစ်ညလေးနှလုံးစစ်ရယ်ဒီလိုကတော့မှမရေးဘူးညလေးတလုံးရေးပြီးလို့ရှိရင်နောက်ထပ်လာတယ်ဒါညကြီးမြန်မာစာပေမှာတော့ဒါတွေ့တယ်ညဒါတွေ့တယ်ညဒါပြည့်ညာနန်းမှာဒီပုံလိုသွားထင်အောင်ရှိလို့လားရှင်ညာတယ်เนาะအဲ့တော့ဒီနေရာမှာညာကြီးညာကြီးနဲ့ညာလေးနဲ့မတူဘူးညာကြီးဆိုညာလေးနှလုံးစစ်တကြီးဒါတလေးတကြီးဆိုရင်တလေးနှလုံးစစ်အဲ့ဒီပုံစံရှိတဲ့အတွက်ကြောင့်ခုနှလုံးစစ်ရဲ့အထက်တွေတက်တယ်မြဲဧကန်ဆိုတော့ဥပမာဆိုပါလို့ဒါမျိုးတွေ့ဒါဆိုရင်ဘယ်ဟာနှလုံးစစ်ပါကြီးဒါဆိုလို့ရှိရင်ရှေ့တစ်လုံးကိုအသက်တင်လိုက်ဟုတ်လားဒါဆိုဘယ်လိုဖတ်ဒါကတော့မိမနဲ့စာရေးဆိုကြအောင်ဟုတ်ပြီနော်အဲဒါကိုပဲဒီလိုမဟုတ်ဘဲနဲ့ဒီလိုလာတော့မယ်အဲဒါမျိုးတွေ့တော့မှဒါမျိုးတွေ့တော့ဘုမေတ္တာတုတ်ကိုသိရင်ဒါပါတော့မှအဲ့ဒီလိုတွေ့လို့ရှိဘလို့ဖတ်ကြမလဲလို့ကြည့်လိုက်တော့နှလုံးစင်နေရာလိုက်ရှာအရင်ဆုံးနှလုံးစင်နေရာလိုက်ရှာတော့ဒီနေနေရာလာတွေ့လဲဆိုရင်တကြီးတနေရာရှိမယ်ဒီမှာတနေရာရှိဒါဆိုရင်နှလုံးစင်တွေ့ရင်အပေါ်တလုံးအသက်တင်လိုက်ပြီဟုတ်ပြီလားတင်လိုက်ပြီဆိုတော့ဒါကိုကျွန်တော်တို့ကဒီနေရာလေးဖြည့်ချလိုက်မယ်ဆိုရင်ဓာတွေရေဒီလိုလာတော့ဟုတ်လားဓာတွေရေပါလေတတ်နေတာမှာဒီတကြီးဒီဘယ်သူနဲ့တတ်မှာတဝေခုနဲ့တတ်လို့မရဘူးဓာတရဘာနဲ့တတ်ဓာတွေနဲ့တတ်လို့ဆိုဓာတွေရေတတ်တာဓာတ်ချက်တာဘာကြမ်းရေးတဲ့တဝေခုရေဒီကြလုံးကဒီဘက်မှာတက်လိုက်လို့ဆိုတော့တဝေချိုးတကြံခဲ့ဟုတ်လားအဲ့ဒါနဲ့ဒီမှာပါလေနာမည်နာမည်ကဒီတမှာတက်ဗာကြံခဲ့တောင်းလို့လုပ်ရည်ဒီခြီလိုက်ဒီပုံစံဖြစ်သွားတယ်ခြီလိုက်ဒီလိုပုံစံဖြစ်တော့ဓာတ်ဖတ်လိုက်တဲ့အခါကျရင်ဓာတ်ရေရေတတဆရောဓာတ်တဝေချိုးရေဟုတ်လားဒီလိုပုံစံထားတော့ဆိုတဝေလေချိုနတ်တန်မျိုးဖတ်ယူပါဖြစ်မှာနတ်တန်ဒီမှာလေနတ်တန်စတ်တန်မဟုတ်ဘာဖြစ်လဲနတ်တန်ဆိုတဝေချိုနဲ့နတ်ငယ်ဒီမအကြောင်းပါဒါဆိုရင်ဒီနေရာမှာဓာတ်တာရေးနတ်တာသိတာမွေလုံးဒီဘယ်လိုဖတ်မလဲဓာတ်သိရင်ဒီဤလိုဖတ်ရအဲ့လိုမသိတော့လေကိုဖတ်ချင်တယ်လို့ဖတ်လိုက်တော့ဒါမျိုးတွေလေတချို့ကတဝေထိုးဖြောက်ဖတ်တယ်ဓာတ်တန်လေးကိုဖတ်တယ်တချို့ကတော့နားမြေဖြောက်ဖတ်တယ်ဓာတ်တန်လေးကိုဖတ်တယ်မဟုတ်လားအဲ့တော့ဒီနေရာမှာဓာတ်တန်လေးကိုဖတ်တဲ့သူကဖတ်တယ်ဓာတ်တန်လေးကိုဖတ်တဲ့သူကဖတ်တယ်ဟုတ်ပြီနော်အဲ့ဒါလေးသဘောပါတကယ်တော့ဓာတ်တန်လေးကိုဖတ်လဲအတန်တွဲမှဓာတ်တန်လေးကိုဖတ်လဲအတန်တွဲမှတမန်တာဆက်ကဝါလေးသူဆိုလက်ကျမာလေးပြင်ပြတာလက်ကျမာလေးကလာနာလေးနောက်တော့ကသူတို့အတွက်ကဖယားဟုပြိနေပါဆန္ဒနှစ်ပေါင်း2549ဆိုတာလေအပြည့်အောင်မပြည့်သေးဘူးသူတို့အတွက်ကလေအဲ့ဒါခဏလေးပဲရှိသေးတယ်လာပါရင်ရှိသေးတာဟုတ်ပြီနော်အဲ့လိုလေးသိနေရအောင်ပါကျေးဇူးတော်ရှင်မြတ်စွာဘုရားပြိနေပါဆန္ဒတာဝိနံနဲ့ပြည်မှာလေအဘိဓမ္မာတရားသွားခေါ်လာမဟုတ်ဘူးတာဝိနံနဲ့ပြည်မှာလေလူပြည်မှာအနှစ်တရားပြည်မှာတာဝိနံနဲ့ပြည်မှာတည့်ရက်ပဲရှိသေးတာဒါဒုတိယလက်နဲ့ပြည်နဲ့ပြောပြရမယ်လူပြည်မှာအနှစ်တရားမှာတော်ရင်နာတည့်ရက်လူပြည်မှာနှစ်နဲ့2500ဆိုတာလေသူတို့လည်း25ရက်ပဲရှိသေးတယ်ဟုတ်လားနောက်တစ်ခါ49နှစ်ဆို50ပဲထားလိုက်ပါအောင်ဆိုတော့25ရက်ဖွဲလေရှိတယ်တော်ရင်နာသူ့ရဲ့အထက်ရာမာဆိုလို့ရှိရင်တဝက်ပဲကျန်နေတော့22ရက်ကျော်ကျော်လောက်ပဲရှိသေးတယ်ဟုတ်တယ်လားအဲသူ့ရဲ့အပေါ်ဒုတိတာဘုရားတော်သူတော်ကောင်းနေတယ်ဆိုတပတ်လောက်ပဲရှိသေးတယ်အဲ့တော့ဖျားပြိနေပါစနာသူတို့ကဘာမှကြားသေးဘူးအဲ့တော့ဖျားတရားဟောတာသူတို့နာဘူးထားလားမနာဘူးထားလားနာဘူးထားတယ်ဖျားကတော့ထင်ရှားရှိစေတာဝန်နာမှာဟောစင်မှာမဟုတ်ဘူးနော်သူမိကတာကိုတော့မှာဓမ္မစက်ကြာဟောတော့ဒီနဲ့တည်းပဲလာနာလားမနာဖျားလို့တော့တယ်သူကအကြမ်းပြုနေတယ်အဲ့တော့မြတ်စွာဘုရားလက်ထက်တော့ဓာတ်တင်ကြီးလို့ပူဇော်တယ်ကျမတို့တွေကတမန်တော်ဆိုပြိမ့်ထားပြီးတော့လေဓာတ်တန်ကြီးလေဆိုတဲ့သူကဆိုတဲ့ဓာတ်တင်ကြီးဆိုတော့ဘာလူမျိုးတွေလဲဝတ်တဲဝတ်တဲနေဘာလို့ဆိုနေမှန်းလဲမသိဖြစ်တယ်ဒါကြောင့်ကျမတို့တွေရွတ်တဲ့ပြိတ်တွေရွတ်ကြတယ်လေဘာမှကြီးနေတာမဟုတ်ဘူးဝတ်လည်းမဝတ်ဘူးဟုတ်လားမဟုတ်လားကြီးတာနေနော်အဲ့တော့တန်ခါတော်ရှင်သူမြတ်ကြီးတွေမ
边就来点所谓的今天暑假啦，有先出来打个算了，是哪不是是嘛？我都说啊，咱出来买呢，啊，可以买到嘞，第一嘞，怎么有理解咯？啊，咱出来嘞，包夜的书嘞，把的书呢嘞，哎，没咋都个把嘞，怎定嘞？没咋都有了些嘞，都没咋怎样嘞，全部就是拿来靠包年花的。如果嘛没咋吃啊嘞，后头啦，那边我们下包，没就就良心了，然后就没没挂了嘞，就没了。什么没水呀？都好棒哦！大家啊，单论嘛，大意怎样？好比喏，本来都是干的，都不是干的。那老师呢？啊，太对，都知道。Number 4 Tawwe Yecha Tanyinga Hajja Waswede Dile Guja Dito Nyanya Padu Jepoy Obi no Tawwe Yecha Tanyinga Hajja Waswede Upa Luyang Biolay Manau Mani De Trili Okay, Nasu Jine Suyi Tawwe Yecha Tanyinga Hajja Waswede Suro Manu Jilane Suyi Tawwe Chule Ba Yecha Le Ba Atta Kule Ba Lang Ba Yecha Ma Ba Kewe Ne Pake Yu Tawwe Le Chu Nata Miu Pa Yu Not that that's wrong. He do what? How like? Of course, he tell me about a whole look at all this and all that. That's wrong. And I look at the look at the look at the do we do how he tell me about a whole. Horn and nothing that's a horn. Horn to a look at. A look at the young, the two we do it. He tell me, do you see?把别人话说的比较完美的是咯，第二嘛，都会做那一下，话说表面说哈，话说那啥，哼，大拇指朝明，不都看了没？哼住了，哼住了，为啥宝？把你啥变难吃？好变咯，就那乱你妈的说那变啥嘞？你这里表现来那阿家，哼住就对阿妹呀。什么阿西瓜啦，这些个，什么红豆嘞喏，红豆的呀，给大叔都行哦，他们有那个排骨嘞。给大叔一个楼盘。到位一下，等你啊，他家瓦水的是咯，大瓦水的啦，他是哪位楼的？阿水，多气楼盘嘛，蛮美喏。เราก็เรียกว่าโต๊ะที่หรือเตยที่หรือไม่ยาวเนาะตัดที่หรือไม่ยาวถ้าสุดที่นี้ทุกหลักก็พอเบาอยู่เนาะแต่เบาอีกส่วนดูสิดีกันดีปาลิพันธ์นี่เป็นสองเดนเนี่ยเตยมีได้ทำอ่ะคือไม่ได้ตัวเองเจ้าหนี้ทำไมเจ้าหนี้เลยเปลี่ยนไปตัวเองคือจะมาเรียกว่าไม่ได้ส่วนสกุลเงินเยอะปาลิสกุลเงินเยอะ